ဒီဝါလေးတဲ့တိုင်းဆက်ထားကြပြီးတော့ဘုံဆက်ပြီးတော့မှာဒုံရီအခါတော့ပြီးနိုင်ကြပါလိမ့်ပါတယ်။အဲ့တော့ဒီရုပ်ောက်ဘွဲ့ပါပြောကျွန်တော်အားလုံးကတိချာလုံးမှာဖြစ်တဲ့ဓာတိကျွန်တော်တို့လုံရီရဲ့အစနာဒီချင်းကမှုမခံရဆာအကုန်လုံးတိချာကျမှတ်ဖို့လိုပါလေ။ ပြန်ထွက်တော့မယ်ဆိုရင် COVID-19 ကူးစက်ခံရနိုင်ခြေကိုအချက်၃ချက်နဲ့တွက်ဆချီလို့ရပါတယ်။ ကိုယ်သွားမဲ့နေရာကလေဝင်လူတဲ့ကောင်းလေးကူးစက်နိုင်ခြေနည်းလေးဖြစ်ပါတယ်။လူစုလူဝင်နည်းလေးကူးစက်နိုင်ခြေနည်းလေးပါပဲ။လူစုလူဝင်နဲ့အတူနေတဲ့အချိန်နည်းလေးကူးစက်နိုင်ခြေနည်းလေးဖြစ်ပါတယ်။